တိုင်းရင်းသားအစားအစာလို့လူတွေပြောရင်အရင်ဆုံးပြင်းမြင်လေးရှိကြတာကတော့ရှမ်းရိုးရာအစားအစာတွေပါပဲ။ရှမ်းခေါက်ဆွဲတူဘူးနွေးလို့ပြောလိုက်တာနဲ့ရှမ်းစာမန်တန်းတိကြတယ်လို့ပဲပုတ်ရှမ်းကျင်တို့လိုမျိုးရှမ်းပြည်နယ်ရဲ့တင်ကြီးတအစားအစာတွေလည်းရှိကြပါတယ်။ဒီတော့ရှမ်းတိုင်းရင်းသားတွေဘလို့စားတော့ကြလဲ။သူတို့ရဲ့နေ့စဉ်အစားအစာတွေကဘလို့များဖြစ်မလဲဆိုတာကိုလေ့လာကြည့်လိုက်ရအောင်။တနေ့ကိုထမင်သုံးနက်စားကြတာကတော့ပုံမှန်ပဲဖြစ်ပြီးတော့ပဲပုတ်ရှမ်းရိုးရာမုံငင်းကျင်တို့ကရှမ်းလူမျိုးတွေရဲ့မပါမဖြစ်အရင်ဟင်းတွေပါပဲ။ရှမ်းတောင်ပိုင်းနဲ့ရှမ်းမြောက်ပိုင်းအစားအစာတွေကလည်းနည်းနည်းလေးတော့ကွဲကြပါတယ်။ဥပမာဖတ်ထုတ်လိုအစားအစာမျိုးဆိုရင်ရှမ်းမြောက်ပိုင်းကကူချိုင်ရွက်ကိုအဓိကသုံးတတ်ကြပြီးရှမ်းတောင်ပိုင်းကတော့ကြက်သွန်မိတ်ကိုအဓိကသုံးကြပါတယ်။ရှမ်းပြည်ရောက်ရင်မဖြစ်မနေစားကိုစားရမယ့်အရာတစ်ခုကိုပြောပါဆိုရင်တော့ရှမ်းခေါက်ဆွဲကိုအရင်ညွှန်းရပါလိမ့်မယ်။ဘာကြောင့်လဲဆိုတော့ရှမ်းပြည်ရောက်မှရှမ်းခေါက်ဆွဲစစ်စစ်ဆိုတာမျိုးကိုစားနိုင်တာမျိုးဖြစ်နေလို့ပါပဲ။ပဲငပီ၊ခရမ်းစင်သီး၊ကြက်သွန်နီး၊ပဲပြာ၊ကြက်သွန်မြူစီနဲ့ဆန်ခေါက်ဆွဲတို့အဓိကပါဝင်ပြီးကြက်သား၊ဝတ်သား၊တားတက်လွတ်အစားရှိသဖြင့်ရှိကြပါတယ်။ရှမ်းခေါက်ဆွဲအတုပ်အရေး၊ရေစိမ်ခေါက်ဆွဲစသဖြင့်အမျိုးမျိုးကွဲပြားတာတွေကိုမှန်ကန်တိကျတဲ့အနေအထားနဲ့ရှမ်းပြည်မှာသာရနိုင်တာမျိုးပါ။နောက်ထပ်မြန်စံကြီးတဲ့အစားအစာတစ်ခုကတော့တူဘူးနွေးပဲဖြစ်ပါတယ်။နေမကောင်းတဲ့လူတွေလည်းစားဖို့တင်ပြီးတော့ပဲကိုအဓိကအခြေခံတဲ့ခေါက်ဆွဲဟင်းရတစ်မျိုးပါ။တူဘူးအခဲအဆင့်ကိုမရောက်ခင်အရေးအနှစ်အဆင့်ဖြစ်လာတဲ့အခါမီးအေးအေးနဲ့တက်ထားပြီးစားကန်ဒီမှတူဘူးနဲ့ခေါက်ဆွဲကိုအတူပေါင်းဆက်ပြီးစားသုံးရတာဖြစ်ပါတယ်။ဒီတူဘူးနွေးဟာလည်းရှမ်းလူမျိုးတွေရဲ့အဓိကအစားအစာဖြစ်တာကြောင့်ရှမ်းပြည်နယ်ကိုတကူးတကသွားပြီးစားကြည့်တဲ့အရာမျိုးပါပဲ။တူဘူးနွေးနဲ့တူရှမ်းတူဘူးကြောရလဲနာမည်ကြီးပြီးရှမ်းတူဘူးဟာပိုစိတ်ပိုချိုးတဲ့တူဘူးလို့နာမည်ကြီးပါတယ်။နာမည်ခက်ဆန်းဆန်းနဲ့နောက်တစ်ခုကတော့ဟင်းထုတ်ပါ။နာမည်ကတော့ဟင်းထုတ်လို့ခေါ်ပေမဲ့တကယ်တမ်းတော့စံမုံးနဲ့ကြက်သွန်မိတ်ကိုရောစပ်ပြီးလှုပ်ထားတဲ့အဟာရစာတစ်မျိုးပါ။ဒါကလည်းမီးစမ်းကြီးတဲ့အရာပါပဲ။စံမုံးကနေကယ်လိုရီလုံးလုံးလောက်လောက်ရပြီးအစာချိန်လွယ်စေတဲ့ကြက်သွန်မိတ်နဲ့တွဲဖက်ထားတာမို့အာကစားသမားတွေအတွက်လည်းအဆင်ပြေတယ်လို့ဆိုရပါမယ်။ခက်ဆိတ်ဆိတ်အရသာရှိပြီးတော့ငရုတ်သီးကြောင်ထောင်းကစီနဲ့ချက်ထားတဲ့စီမွေးနဲ့တို့ပြီးစားတော့နိုင်ပါတယ်။နောက်တစ်ခုကတော့ဝတ်သက်ချင်းကြက်သက်ချင်းပဲဖြစ်ပါတယ်။အဓိကကတော့ဝတ်သက်ချင်းဖြစ်ပြီးတော့တောင်ကြီးပြင်ဦးလင်းလာရှုံးလိုနေရာတွေရောက်ရင်မစားမဖြစ်စားရမယ့်အရာတွေပါ။ဝတ်သားလိုအရာမျိုးကိုကြာရှည်ခံစေဖို့အချင်းတဲပြီးစားကြတဲ့သဘောပါ။အဓိကပစ္စည်းကတော့အချင်းပေါက်အောင်လုပ်ဖို့စံနဲ့ဝတ်သားပါ။အစီအသားမြတ်တဲ့ဝတ်သားကိုအတုံးလိုက်ရေစင်အောင်ဆေးကရေစစ်ထားရပါတယ်။ရေစစ်ထားပြီးနောက်အနေတော်တုံးကစားအသင့်တင့်ထည့်နေပြီးအလေးတုံးဖိထားပေးရပါမယ်။ရေစစ်ပြီးအသားမှာသွားရင်တော့အေးခံထားတဲ့ထမင်းနဲ့ရောကနှက်အောင်နေပြီးတောင်စင်ဖက်နဲ့ထုတ်ပြီးအထုပ်လေးတွေလှုပ်ထားရပါတယ်။ဝတ်သက်ချင်ကလှုပ်ပြီးသုံးရမြောက်ဆိုရင်အချင်းတက်စဝင်ပြီးမှစားဖို့အဆင်သင့်ဖြစ်နေပါပြီ။သူ့ကိုတော့ကျူးမြေငရုတ်သီးကြော်တို့နဲ့တွဲဖက်စားသုံးရင်အကောင်းမှုဆုံးရတာကိုရနိုင်မှာပါ။နောက်ထပ်ထညွန်ပေးခြင်းနဲ့ရှမ်းရိုးရာအစားအစာကတော့ငါးထမင်းနဲ့ဖြစ်ပါတယ်။သူ့မှာကရှမ်းစံ၊မြေပဲကြော်၊ငချောက်တောက်၊ငရမ်း၊အာလူ၊ခရမ်းကျင်သီး၊ရှမ်းပဲပုတ်ပြား၊စီ၊စား၊စနွင်၊ကျူးမြေနဲ့ဆလတ်တို့အဓိကပါဝင်ပါတယ်။ငါးနဲ့စံပါဝင်တာကြောင့် Omega 3နဲ့ကစီတက်တို့ကျွဲဝပြီးအာဟာရပြည့်ကအရသာအရန်ရှိတဲ့ဟင်းပွဲတစ်ပွဲဖြစ်ပါတယ်။ရှမ်းရိုးရအစားအစာတွေတဲကတခုဖြစ်ပြီးတော့ကလေးရောလူကြီးပါကြိုက်ကြပါရဲ့ရှမ်းပြည်ရောက်ရင်ခေါ်ဘုတ်ဝေရမှာထုံးစံမဲလို့ဆိုရလာအောင်နာမည်ကြီးတဲ့ရိုးရအစားအစာကခေါ်ဘုတ်ကောင်းငင်းငချိတ်နဲ့အဓိကပြုလုပ်ထားပြီးအလွယ်ပြောရရင်တော့ရှမ်းရိုးရတရေစာမုတ်တစ်မျိုးပါပဲနောက်ပြီးရှမ်းပဲဘုတ်ဟာလည်းတချင်းတွေရှမ်းလူမျိုးတွေရဲ့နာမည်ပြောင်းနေအဖြစ်နာမည်ရပါတယ်မစားဘူးသူသာရှိကောင်းရှိမယ်ရှမ်းလို့ပြောလိုက်တာနဲ့ပဲပုံနဲ့တွဲမြင်ကြပါတယ်အညာသူအညာသားများနဲ့အောက်ပြည်ရွာသမားများအတွက်ငပီးကမပါမဖြစ်သလိုပဲပုတ်ကလည်းရှမ်းတို့အတွက်မပါမဖြစ်ဟင်းလျားပါကိုရီးယားလူမျိုးတွေမှာလည်းတင်ကေတကင်ချီအချင်းရှိသလိုရှမ်းတို့မှာလည်းရိုးရတင်ကေတရှမ်းရိုးရမုံငင်းချင်ရှိပါတယ်မြောက်ပိုင်းရှမ်းချင်ကပိုကောင်းပြီးအဓိကလှုပ်ကြတာကလည်းမြောက်ပိုင်းမှာပဲဖြစ်တယ်လို့တော့မှတ်သားရပါတယ်မုံလာရွက်အခြားသောဟင်းသီးဟိရွက်များနဲ့ငရုတ်သီးတို့ကိုအချင်းအငန်ထည့်ပြီးစိန်ထားခြင်းမျိုးဖြစ်ပါတယ်။ဂရင်းကိုရှင်းစေပြီးအီပြေစေတဲ့ရိုးရအရန်ဟင်းအနေနဲ့စားကြပါတယ်။ရှမ်းလူမျိုးတွေဟာမြေပြန့်သားတွေနဲ့အဓိကကွဲပြားစွာစားတော့ကြပြီးကောင်ငင်းနဲ့ခောက်ဆွဲတို့ကိုအဓိကစားသုံးကြတဲ့အပြင်ရိုးရအစားအစာတွေထဲမှာဟင်းသီးဟိရွက်တို့ကိုလည်းတိတိကျကျကြကြနနအသုံးပြုတွဲဆက်တတ်ကြတဲ့စတိုင်မျိုးပါ။
Shan Pi Yawin, a diga bizaya maga, Shan Kaswe, what the chine, Dovu Nuego, a jambu jindalo, a diga wedoya mariga, Satajao, a meta jao, Shan Dovu, Sito Wune, Shan Jin Sicily, wedavoli, mami banino.